ဒီဇလန်လေးကတော့ပင်လယ်ပင်ရဲ့ထိပ်သီးအမဲလိုက်တတ္တဝါဖြစ်တဲ့ Killer Whale ဒါမှမဟုတ် Orca Whale ငါးကြီးတွေအကြောင်းနဲ့စတင်ထားပါတယ်။ World of Orca ဆိုတဲ့ပြတိုက်မှာစစ်တိုလို့ခေါ်တဲ့ဝေလန်ငါးမကြီးဟာနာမည်ကြီးပြကွက်နဲ့ဖျော်ဖြေလာတာနှစ်20တောင်ရှိနေပါပြီ။တနေ့မှာတော့ဝန်တန်း2ယောက်ကစစ်တိုဟာသူ့ရင်ထွေးလီတေဆုံးသွားကြတဲ့ကအရင်လိုမဟုတ်တော့ပဲပြောင်းလဲသွားတဲ့အကြောင်းတိုးတိုးတိတ်တိတ်ပြောနေကြတယ်။တကယ်တော့ကလေးကတေသွားတာမဟုတ်ဘဲကုမ္ပဏီကခိုးထုတ်သွားတာလို့သူတို့တန်တရားရှိနေကြတာပါ။အဲ့ဒီညမှာပဲဝန်တန်းအမျိုးသမီးတယောက်စစ်တိုရဲ့ကန်နာကိုသွားစစ်ဆေးရင်မတော်အဆရေထဲပြုတ်ကြလီစစ်တိုရဲ့တိုက်ခိုက်ခြင်းကိုခံလိုက်ရပါတော့တယ်။တစ်ဖက်မှာလည်းမက်တီဆိုတဲ့မိန်းကလေးဟာစားတောက်ဆိုင်တစ်ခုမှာအလုပ်လုပ်ရင်းကျောင်းကဘွားယူပြီးပြန်လာတဲ့သူ့ချစ်သူချက်နဲ့တွေ့နေပါတယ်။ချက်ကမက်တီအတက်တယောတူရိယာပုံဆွဲကြိုးလေးကိုလက်ဆောင်ပေးပြီးကြည်နူးနေတော့ဟာပဲရုတ်တရက်ဓားပြတယောက်ဆိုင်ထဲဝင်လာပါလေရော။ရုံရင်ဆန်ခတ်ဖြစ်ရင်ဓားပြရဲ့တနက်ကမက်တီနာမှာပောက်ကွဲသွားလို့မက်တီရဲ့အကြားအာယုံထိခိုက်သွားခဲ့ပါတော့တယ်။ပိုဆိုးတာကဓားပြကထပ်ပြေးခါနီးမှာချက်ကိုကားနဲ့တိုက်တက်သွားခဲ့တာမှာတနစ်ကြာပြီးနောက်မှာတော့မက်တီဟာနားကြားကရိယာတတ်ထားရတဲ့စားတော့ထွေးမလေးဖြစ်နေချပါပြီ။သူ့တငယ်ချင်း Trish ကမက်တီကိုစိတ်ပြေလက်ပြော့ဖြစ်အောင်လို့အပန်းဖြေခရီးတစ်ခုကိုခေါ်သွားခဲ့တယ်။အဲ့ဒီမှာ George ဆိုတဲ့လမ်းပြကောင်လေးနဲ့စုံပြီး World of Orca ကိုတွားဖို့လုပ်ကြပေမဲ့မက်တီကဝေလငါးတွေကိုလောင်အိမ်ထဲထည့်ထားတာကိုမကြိုက်လို့ညင်းခဲ့တယ်။ဒါပေမဲ့ညဘက်မှာတော့ George ကမူးပြီးသူတို့ကိုအဲ့ဒီပြတိုက်ထဲခိုးဝင်ဖို့စီးယုံခဲ့တယ်။ကန်ဂျမာကစိုးကျင်တော့မက်တီတို့ခိုးဝင်သွားတဲ့အချိန်မှာစစ်တိုကလူတယောက်ကိုတတ်ထားတာကိုတွေ့သွားခဲ့တယ်။အဆောင်ရီလိုက်လို့ထပ်ပြေးခဲ့ရသေးတယ်။နောက်တနေ့မှာသူတို့3ယောက် jet ski box စီးပြီးကျွင်းပြတ်တစ်ခုဘက်ကိုရောက်သွားကြပါတယ်။အဲ့ဒီမှာ Trish ကမက်တီကိုမျက်လုံးသူမလက်နဲ့ပိတ်ပြီးစတာကနေမတော်အဆ jet ski box တိုင်မိပြီးအားလုံးရေထဲပြုတ်သွားတဲ့အချိန်မှာပဲအနားမှာရှိနေတာကတခြားသူမဟုတ်ပါဘူး။ပြတိုက်ကနေလွတ်မြောက်လာတဲ့လူတဝေလန်ကားကြီးစစ်တိုဖြစ်နေပါတော့တယ်။စစ်တိုဟာ George ကိုရေထဲဆွဲချတက်ဖြတ်လိုက်ပြီးမက်တီညက် Trish ကိုလည်းကြောက်ဆောင်လေးတစ်ခုပေါ်မှာပိတ်မိအောင်ဝိုင်းထားလိုက်ပါတော့တယ်။ဒီကြားထဲမှာ Trish ကမက်တီကိုတုံလုတ်စရာအမှန်တရားတစ်ခုဖွင့်ပြောလာပါတယ်။အဲ့ဒါကတော့လွန်ခဲ့တဲ့တနစ်ကဆိုင်ကိုဓားပြတိုက်တာဟာ Trish နဲ့သူ့အတိမိတ်ဆွေတို့ပေါင်းပြီးလှုပ်ခဲ့တာဖြစ်နေပါတယ်။ချက်သေးဆုံးသွားရတာသူ့ကြောင့်ဆိုတာတိလိုက်ရတဲ့မက်တီဟာအကြီးမဲ့စိတ်ပြက်သွားပါတော့တယ်။အခြေအနေတွေကပိုဆိုးလာပြီး Trish ကမက်တီကိုကဲဖို့စူးစမ်းရင်းစစ်တိုရဲ့ကြိုက်ခဲမှုကိုခံလိုက်ရပြီးခြေထောက်တစ်ဖက်ပြက်သွားတည်ဆုံးသွားခဲ့ပါတယ်။မက်တီတယောက်ထဲကြံခဲ့တဲ့အချိန်မှာသူဟာစစ်တိုရဲ့မျက်နာမှာအမာရက်ကိုကြည့်ပြီးဒီတတဝါကြီးလဲလွတ်မြောက်ဖို့အတွက်တိုက်ပွဲဝင်နေရတာပဲဆိုတာနားလည်သွားပါတယ်။မက်တီဟာအစွမ်းကုန်ရုံးကန်ရင်စစ်တိုကိုသူ့ရဲ့တရောတီးနဲ့တကျင်လေးနဲ့ပြန်လဲခုခံပြီးမိတ်မျောဆုံးသွားခဲ့ပါတယ်။နောက်ဆုံးမှာတော့ကယ်ဆယ်လေးရဟတ်ရင်နဲ့လွတ်မြောက်သွားခဲ့ပါတယ်။ဇလန်းအဆုံးမှာတော့မက်တီဟာသူ့ရဲ့နာကျင်စရာအတိတ်တွေကိုကြော်ဖြတ်ပြီးစိန်ပြင်ထက်မှာစီလိုတူရိယာကိုပြန်လဲတီးခတ်ရင်ဘဝအသစ်ကိုစတင်လိုက်ပါတော့တယ်။ဒီလိုမျိုးစိတ်လှုပ်ရှားစရာ movie recap တွေကိုထပ်ပြီးနားဆင်ကျင်နေဆိုရင်တော့ကျွန်တော်ကိုပြောပြပေးပါဦး။နောက်ထပ်ဘယ်လိုဇလန်းမျိုးကို movie recap ပေးရမလဲခင်ဗျာ။